ကဲဟိုတစ်ခါပြတဲ့ baby cat အဖူးလေးပါပွင့်လာတော့ဖြူရှာခင်းအနဲ့အရမ်းမှုေးပါတယ်မှုေးဤနေတော့ baby cat ဖြူရှာခင်းလေးဖြစ်ပါတယ်ဒီမှာဒီထဲမှာလုံးဝဖူး3ဖူးပါလုံးဝဖူးအိမ်မဆောင်ရတဲ့ baby cat ဖြူရှာခင်းလေးဖြစ်ပါတယ်ဒီမှာ3ဖူးမြင်နေရပါပြီဒီဘက်မှာ3ဖူးဒီမှာလည်း3ဖူးဖြစ်ပါတယ်ဒီမှာလည်း3ဖူးတန်းထွက်နေလုံးဝအဖူးအိမ်မဆောင်ရအောင်တခါတည်းအဖူးတန်းထွက်တယ် baby cat ဖြူရှာခင်းအမျိုးလေးဖြစ်ပါတယ်အနံ့ကလည်းရမ်းမွေးပါတယ်ခင်ဗျာဒီမှာဒါလည်းပင်တစ်တွေဒါလည်းဖူးတွေတခါတည်းပါပြီးသားဒါပင်တစ်တွေဒီမှာလည်းပင်တစ်တပင်ဒါလည်းဖူးလေးလှမ်းမြင်နေရပါပြီအတွင်းထဲမှာဒါလည်းပင်တစ်တွေတပင်လုံးတစ်ပြိုင်နဲ့ပွင့်တော့ရှယ်လှပေါ့ဗျာအနံ့လေးအရမ်းမှုေးပါတယ်ဒါမျိုး9ဝန်းလောက်ပွင့်တော့တစ်ချံလုံးကိုမှုေးဤနေပါတယ်ခင်ဗျာအရမ်းလှတော့ baby cat အဖြူရှာခင်းအနံ့မှုေးလေးဖြစ်ပါတယ်ဒီမှာဒီကောင်လည်းများပါဒီကောင်3ဖူးဒီဘက်ကောင်လည်း3ဖူးဒါဟိုတနေ့ကအဖူးလေးဖြစ်ပါတယ်အရမ်းလှပါတယ်အနံ့လည်းရမ်းမှုေးပါတယ်